Que né? Fala. Tchauzinho. Oh, yo. Oh, yo. Oh my god. ดอลลาร์ดิบ่ดีไอ้ดอลไอ้ดอลลาร์ดิอ่ะบ่แพ้ไอ้บีไนน่ะผิดบ่ม้าหลอกเด้บ่ปิรุเลยตัวดีกองเนี่ยลักกะลงอ่ะแพ้แพ้เมินดาลักเนี่ยอย่าติอ่ะล่ะตัวโนမျိုးเออแพ้แพ้ไอ้บีไนน่ะดอลลาร์ดิปิดเลยว้าวเอ้ยอ่ะงาออบีไลฮอดเด้ตะแกว้าวบ่าลูกกอมมาเล่มิลุออร่าတော့บ่หมูตั้วอูหูซะผิดลุออร่าတော့โอเคอารมณ์ไม่มิงล่ะป่ะ PS Racing Channel ก็นี่เปลี่ยนเลยจุซุไล่ไปอ่ะดีนี้มาတော့ကျွန်တော်ပရိသတ်တို့เนี่ยအတူတူပေါ့เนาะ challenge လေးတစ်ခုလောက်သွားมาဖြစ်ပါတယ်ဘယ်လို challenge လဲဆိုတော့ဝါလို့မအော်ဒီ challenge ကျွန်တော်အခုထူးထူးဆန်းဆန်း video တွေကိုကျွန်တော်ကြည့်မယ်အော်စီအကောင်ဆုံးဗီဒီယိုတွေကိုဝါလို့မော်ပဲနဲ့ကျွန်တော်တို့ကြည့်ရှုအောင်ဖြစ်ပါတယ်အားလုံးလည်းတည်ပြီးကြဖြစ်မှာပါဝါလို့မော်ကြီး challenge အဲ့တော့ကြည့်ရှုနေတဲ့ပရိသတ်တို့เนี่ยအတူတူကျွန်တော်နဲ့ bro တို့နဲ့ကျွန်တော်နဲ့เนาะ bro တို့နဲ့ကျွန်တော်နဲ့ဝါလို့မော်ပဲနဲ့ okay ဗီဒီယိုလေးကိုကျွန်တော်တို့ကြည့်ကြည့်အောင်ဗျ okay ပါလို့ရတာဟာနေရံကိုထိုးလိုက်တာရေလှုပ်တယ်အဲ့တော့နေရံနဲ့နေရံနဲ့အဲ့ဒီရေနဲ့ကဘာအများဆက်ဆက်မှုရှိလဲဒါတိတ်ပြီးတော့မထူးဆန်းထူးဆန်းတော့ထူးဆန်းတယ်ဒါပေမဲ့ဝါလို့မအောင်โอเคနောက်တစ်ခုတက်ကြည့်မယ်ဒါကြတော့ဩဒါကြတော့ဟိုရုပ်တရုပ်ပြတာလမ်းလိုက်ကောင်မှာတရုပ်ပြတာမသိရင်တော့တကယ်ဟိုဥစ္စာဖြစ်နေတာပဲဒါလို့သွားနေတာပဲဒါပေမဲ့နက်ကတိုင်တွေရောအနောက်ကအိမ်တွေရောအကုန်လုံးကအဲကိုိတ်ကောက်နေအောင်ပေါ့နော်တခါတည်းတရုတ်ပြစီစဉ်ထားတာဖြစ်ပါတယ်။ဟာမိုက်တွေမိုက်တွေနော်။ဘယ်ကြီးကဒီဇိုင်းကလာကိုရှူဘယ်ကြီးဒီဇိုင်းကလာတော့နည်းနည်းရောက်ခေါ်တယ်။တေးသွားမယ်။သွားရှုပ်လို့မရအောင်။โอเคနောက်တစ်ခု။ဒီတစ်ခုကကျတော့ဩအစာဦးကိုဟိုဘက်ကတုံးနေ။ဘာလုပ်တာ?ဖြူဖြူဖြူ။အေးဖြူသွားပြီ။ဩအစာဦးကြီးကိုဖြူတာ။ Oh my god တော့ပြောမယ်။ဝါလို့တော့မပြောဘူး။ဝါလို့တော့မပြောဘူး။ခဏလေးအစာဦးဖြူတာ။ဟိုဘက်မှာကရိန်းရှိတယ်ကရိန်းကနေပြီးတော့ဝိတ်တုံးဝိတ်တုံးကနေပြီးအဲအစာဦးနေရင်အောက်ကိုပေါ့နော်ရိုက်ချလိုက်တာတွေ့တယ်တွေ့တွေ့တွေ့လိုက်တယ်မလားထောက်တိုင်ကိုရိုက်ချလိုက်တာအစာဦးကဒီလိုမျိုးပြူသွားတာဟာ bro အဲ့လာတွေကမိုက်တော့မိုက်တယ်တချို့တော့အစာဦးဖြိုတာကြောင့် dynamite တွေနေပေါ့နော် dynamite ပောက်ကွဲတဲ့ dynamite တွေအောက်ခြေကိုဖြိုတာအဲ့လိုမျိုးတွေရှိတယ်သူကြတော့အဲကရိန်းနဲ့ဖြိုလိုက်တာပေါ့နော်ဒါမိုက်ပါတယ်မဆိုပါဘူးဒါ bro တို့မြင်ဘူးကြတာတော့မသိ brother တို့ဒီ video ထဲမှာအဲမမြင်ဘူးတဲ့အကြောင်းအရာတွေအများကြီးပါတယ်ပေါ့နော်ထူးထူးဆန်းဆန်းအကြောင်းအရာတွေ okay ကြည့်ကြည့်မယ်ဒီကောင်ကဒါပါလို့တာเจลลี่ล่ะโอเคเซโรอันเนี่ยบาหลอกดาเจลลี่เจลลี่ไม่หรอโอ้ติบีโบรอะล่ะบาเลยสรเอาเซโรอันเนี่ยบะจีซ้วยดาโบรอินเจคชั่นเพดดิ้งโบรเซโรอันเนี่ยบะจีซ้วยดาบาบ่งถั่วล่ะมะเนี่ยฮะอย่าไมค์ดิอย่าฮะไมค์ดิไมค์ดิวาลุโดไม่หรอวาลุโดไม่หรอดาไมค์ดอไมค์ดิบาเลยปั้นป่องดิฮะโบรสเกี้เบ้หลุดิตะบ้อป่าวล่ะสเกี้ตะบ้องชะชันตอกเสียอ่ะเนาะอะเท้โอบาบาดิโลမျိုးหล่นไล่ดาไมค์တော့ไมค์ดิเนาะ bro အဲ့လာတွေကတော်တော်တော့သွားရှုပ်လို့မရဘူးသူ့ပညာနဲ့သူအရေအတိုင်းမှာအရေအတိုင်းမှာသူ့ဟာနဲ့သူတော့အကုန်လုံးကတန်ဖိုးရှိကြတယ်ပေါ့เนาะသူ့ပညာနဲ့သူပဲသွားရှုပ်လို့မရကျွန်တော်တို့နိုင်ငံမှာလည်းရှိရယ်ပေါ့เนาะဒါတချို့ထောင်ကြွားရဲဆိုရင်တော့မထောင်ထဲမှာသူတို့လက်မှုပညာတွေအများကြီးသင်ပေးတဲ့ဥစ္စာတွေရှိရယ်ပေါ့เนาะဘယ်လိုပဲဖြစ်ဖြစ်ဘယ်နေရာမှာဖြစ်ဖြစ်သူ့နေရာနဲ့သူလူတိုင်းလူတိုင်းအတုံးဝင်ပါတယ်โอเคဘယ်လိုပဲဖြစ်စကားမဆက်နောက်ထပ်ထပ်ကြည့်ကြည့်โอเคဒါပါလောက်တာโอเค S ဘယ်လိုဂျုံနေလားဟောရလှတော့လာရယ်เนาะဆွဲတာเอ๊ะเอ๊ะดีไซน์คาราโอชูบาหลุดดาแหละอ๋อบรูอะล่ะบาหลุดดาเลยတော့မသိဘူးဟိုဂျုံအလားစင်လာတာမသိဒါမိုက်တော့မိုက်တယ်ဝါလို့တော့မအောင်ဘူးโอเคနောက်ခုထပ်ကြည့်ကြည့်မယ်ခနဲဟာလာကြောက်ဆိုရင်အော်ဟျောက်ဟိုဟျောက်ဟိုမိုင်ဂတ်ယောအဲ့လာတော့ဝါလို့អော်ပေးတယ်ယောအဲ့လာတကယ်ဝါလို့អော်ပေးတယ်ယောခနဲခနဲဟိုခနဲမဟုတ်ကြောက်ပဇွန်เนาะကြောက်ပဇွန်ရဲ့ညတဲ့လကဘလောက်ထိတန်လဲ brother တို့တကယ်ဝါလို့ပဲစဉ်းစားကြည့်ရင် brother တို့ကဒါ brother တို့ရေခဲလေရေခဲအတုံးကြီးလေချိုးကြည့်မချိုးကြောက်ပစွန်လက်နဲ့ crack လို့အတားလေးပဲနော်ပလိုက်ရာကြီးကြာနေပဲ brother စဉ်းစားကြည့်သူရဲ့ညှစ်အားဘလောက်ထိပြင်းလဲဆိုတာနည်းနည်းလေးစဉ်းစားကြည့်အဲ့တော့ပင်လေတွေမြောင်းတွေပါလေခနန်းတွေပစွန်တွေနှိုက်မယ်ဆိုတော့ brother တို့နည်းနည်းလေးအကြီးရှောင်ကြောင်ရှိပေါ့နော်စကားတွေတော့အများကြီးမပြောတော့ကြီးရှောင်ကြောင်ရှိလောက်ကမှဖြစ်ပါတယ်ညှစ်အားပြင်းတယ်နော် brother တို့ဟာလာဆိုတနာတယ်ပြတ်ထွက်တယ်ဘောင်းကြီးပါလေပြောတာပါ okay နောက်တစ်ခါကြည့်ကြည့်โอ้ยอ่ะดา water ball water ball bro မသိရင်တကယ်ရေထဲမှာနေနေတာမသိဘာမှမရှိလို့ထင်ရတယ်ဗောတော့ဒါပေမဲ့အထဲမှာ water ball တွေရှိတယ်အဲ့ဩဘာဘလိုပဲဖြစ်ကျွန်တော် water တစ်ခုပဲပြီးတယ်เนาะခုနကငန်းညက်တဲ့ဥစ္စာကျွန်တော်သွားပြီးပြေးမြင်အောင်မိလိုက်တာ water ပြေးလိုက်တယ် okay နောက်နောက်နောက်ထပ်ကြည့်ကြည့်မယ်အားရအဲ့လာတော့ water လို့မအော်ခြင်းပါဘူးဒါပေမဲ့လည်းလိုတော့လိုခြင်းပါတယ်ဒေါ်လာတွေအများကြီးပါ okay เนาะစကေးရအဲ့လိုပဲဒါပေမဲ့အေး
ဒေါ်လာတွေဟုတ်ဒီအဲ့ဒေါ်အဲ့ဒီဒေါ်လာတွေကပါဖဲရိုက်ပြီးနိုင်တာဖြစ်ဖို့များလောက်တယ်ဘာဖြစ်လို့လဲဆိုဒီကောင်ရဲ့လက်ကလုံးဝဖဲမင်းသားလက်နဲ့ပြသေးရမလားဒီလိုမျိုးအဲဖဲရိုက်ပြီးနိုင်တဲ့ဒေါ်လာတွေဖြစ်လိမ့်မယ်ဟာယောတတော်ဆိုးတဲ့ကောင်ဖဲရိုက်ပြီးနိုင်တဲ့ဒေါ်လာတွေအဲ့လိုမျိုးတော့ဘာကြီးလဲငမန်းသွားကြီးတက်ထားတာလားငမန်းသွားကြီးလားမသိဘူးအဲတချို့လူတွေရှိရင်ရှိမယ်ဘောနော်သွားမွေးရပါအဲ့လိုမျိုးအချွန်လေးတွေဖြစ်တာသွားသေးတာတို့ဘာလို့ရှိရဲဒါပေမဲ့စိတ်မပူပါနဲ့နော်သွားအဲ့လိုမျိုးသေးတယ်ဆိုရင်ပြန်ပြင်လို့ရပါတယ်မကြည့်လိုက်ဘလို့ပြန်ပြင်လိုက်မလဲဝါးအဲ့ရောငါအော်ပြီးလိုက်ဟုတ်တယ်တကယ်ဝါးဝါးဘာလို့ကောင်မလေးမြင့်လို့អော်တာတော့မဟုတ်ဘူးသွားကိုဟိုဥစားဖြစ်လို့អော်တာတော့ဘရိုဘလိုပဲဖြစ်ဖြစ်အခုခေတ်မှာနော်အရာရာအားလုံးကပြုပြင်ပြောင်းလဲလို့ရပါပြီနော်ဘာဖြစ်လို့လဲဆိုတော့ပါသွားအဲ့လိုမျိုးတသေးလေးလေးဖြစ်တယ်သွားကိုပြန်ပြင်လို့ရတယ်ဘရိုမချောလဲလို့ချောအောင်လဲဆက်ချူရီလုပ်လို့ရတယ်ဗောနော်ဘလိုပဲဖြစ်ဖြစ်ပါအဲ့အဲ့လားကြတော့စကီးတစ်ပါးကိုဘရိုဝါလို့អော်အောင်မဟုတ်စကီးတစ်ပါးဝါလုံးဝိုင်းအောင်ကြီးနော်ဝါလုံးဘလောက်ဝိုင်းသူ့လောက်တော့ဝိုင်းမှာမဟုတ်ဘူးဒါကြဝါလုံးမဟုတ်သူကစိုက်ကဲဗောနော်ဆက်ဝိုင်းဖြစ်သွားပြီကျွန်တော်တို့အဲ့လိုမျိုးဆိုအဲ့လိုအဲ့လောက်ထိစကေးရှိနေငငယ်တော့အဲ့လိုမျိုးလူတွေဒါစကေးအဲ့လောက်ထိဆက်ဝိုင်းဝိုင်းတာဆိုကျွန်တော်ငငယ်တော့ထောက်ချုံလို့ပါတော့ကြောင်းမှရောင်းစရာမလိုတော့တော့ဘာဖြစ်လို့ကျွန်တော်တို့မဝိုင်းတော့ထောက်ချုံလေးနဲ့ချက်ယူတာ तू ကလုံးဝဘယ်လိုလဲအဲလုံးဝဝါလုံးဝိုင်းအောင်ကြီးရတေးသွားမယ်ရှော့ရှိရဒါကြကျွန်တော်လွန်ငယ်တော့အနှစ်20လောက်ကကြီးတွေပေပွားနေတဲ့ဟာကိုတန်ရှင်းလောက်တာကြီးတွေပေပွားနေတဲ့ခလုတ်ပေါ့နော်ဂိမ်းခလုတ်ကိုအာကျွန်တော်အဲ့လိုဗီဒီယိုတွေအကြီးရအရန်ကြိုက်တယ်ဗျာတကယ်မလားဘာဖြစ်လဲဆိုတော့ကျွန်တော်အဲ့လိုမျိုးကျွန်တော်ကအဲ့လိုမျိုးဟိုလက်မှုပညာအလုပ်လေးတွေလုပ်တဲ့ဗီဒီယိုလေးကြီးရအရင်ကြိုက်ဘလို့ဥမာဒါလောက်တာလို့ဗီဒီယိုတန်ရှင်းလောက်တာတော့အဲ့လိုဗီဒီယိုလေးကြီးရကျွန်တော်အရင်ကြိုက်တယ်ပေါ့နော်โอเคဘလို့ပဲဖြစ်ဖြစ်နောက်ထပ်ထည့်ကြည့်ကြည့်ပါတကယ်လို့ brother လီကိုကနေပြီးတော့မှโอเคလီကိုကအရင်ကက်လို့ခွာမရရင်လက်ကိုစီဆူပြီးဖြုတ်တယ်ဖြုတ်လို့ရမယ်ထင်လားလီကိုကတတိလေးကိုအော်ရဖြုတ်လို့ရတယ်ရဒါကျွန်တော်ယူရနာဖြုတ်တာဘာလို့မပြုတ်ဝဲလက်ကိုစီဆူပြီးဖြုတ်ကြတာလဲ maybe အဲ့ C ရဲ့ချော်တို့ slip ဖြစ်တဲ့အားကြောင့်အဲ့ league ကိုအယောက်ကပွင့်ထွက်သွားတာလဲဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပါဒါတော့ဝါလို့တော့မအောင်ပညာတော့ရတယ် okay နောက်ထပ်ထည့်ကြည့်ကြည့်မယ်ဘိုက်လေအဲ့ဘာအချောင်းကြီးလေအဲ့လားကျွန်တော်လည်းနားလဲခြေတော်နဲ့ကန်လိုက်တယ်ကန်ပြီးတော့ဘိုက်ထွက်လာတာပိုက်လားဟုတ်ပါဘူးပိုက်ဆက်တာအဲ့လားကျွန်တော်လည်းသိနာမယ် okay ဘယ်လိုပဲဖြစ်နောက်ခုအော်ဟေးအဲ့ဒီစက်ကြီးရဲ့လား brother တို့ဝင်သွားမယ်ဆိုရင်မတွေးဝင့်စရာတွေတွန်းလဲကြီးကိုအဲ့လိုမျိုးအစပြောက်သွားအောင်ဖြောက်နိုင်တဲ့ချိတ်ဆက်ပေါ့နော်အိုးရမိုက်တော့မိုက်တယ်အဲ့ဒီဘက်ကတော့မိုက်တယ်ဒါပါ gas oil တွေပါပါလားဟမ်အဲ့ရောင်စားပြီလက်ကြီးနဲ့သွားမကင်နဲ့လက်နဲ့သွားကင်အဲ့ gas ဟိုအထဲမှာ gas ရှိနေတော့ဖုံးလို့ပေါ့တေးပြီးစရာလက်ကတော့အနေဆုံးတော့အာထိရှနာကျင်ပါမယ်နော်အာရအသေးရအောင်လားလုံနေအာအစင်မပြေးလိုက်တာ okay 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 အစင်မပြေးဘူးနောက်တစ်ခုတက်ကြည့်ကြည့်မယ်အာအလားဝါလို့မအော်အဲ့လားဝါလို့အော်စရာတော့မလိုဘာလဲ PKE လား PKE ကိုသွားပြီးတော့မှနေရာမှာကန်နေတဲ့ PKE ကိုသွားပြီးတော့မှဖြစ်တယ်အော် PKE ကိုဖြစ်လိုက်အဲ့လိုမျိုးဖြစ်တာလားโอเคဘလို့ဖြစ်ဖြစ်တခါမှတော့အဲ့လိုမျိုးလက်တွေမစမ်းတက်ကြည့်ဘူးကျွန်တော်လည်းနောက်ပိုင်းကျရင်အချိန်ရှိရင်ပေါ့နော်ဘရိုနဲ့တူတူအာ experiment တွေလုပ်ကြည့်မယ်လက်တွေစမ်းတက်တဲ့အရာလေးတွေလုပ်ကြည့်မယ်ဘလိုမျိုးလက်တွေစမ်းတက်မလဲဆိုကျွန်တော်တို့အာအလုံးနဲ့တည်ပြီးသားဖြစ်မှာကျွန်တော်တခြားနည်းနည်းလက်တွေစမ်းတက်တဲ့အရာလေးလုပ်ကြည့်မှာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ပါအခုကကျွန်တော် war challenge လုပ်နေတယ်ပေါ့နော်โอเคနောက်တစ်ခုလည်းကြည့်ကြည့်မယ်โอเคဒါဘာလဲကစီစီအရေးတွေကော်ရေးတွေလားမသိသူအဲ့ကော်ရီသွားကြည့်တာဟိုဥစားသွားတတိယပါလေဖနုံတော့သွားတတိယလေဖနုံသွားတတိယโอเคဒီဗီဒီယိုလေးဒီမှာပြီးသွားပြီပေါ့နော်ကျွန်တော်ကဝါလို့អော်တယ်နှစ်ခါရှိတယ်brother တို့ရောဒီဗီဒီယိုမှာထူးထူးဆန်းဆန်းအကြောင်းအရာလေးတွေဘယ်နှစ်ခုလောက်ဝါလို့អော်မိလဲဘယ်နှစ်ခုလောက်က brother တို့ရဲ့စိတ်ထဲမှာဆွဲဆောင်မှုဖြစ်စေခဲ့ဆုံးတယ်လဲဆိုတာကို comment မှာရေးသွားပြလိုက်ပါကျွန်တော်မနက်ဖြန်မှာတခြားစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတခြားဟာတာဗီဒီယိုလေးတွေလည်းပြန်လာခဲ့ပါဦးမယ်ကြည့်ရှုပါပေးကြတဲ့အားလုံးကျေးဇူးတင်ပါတယ် bye bye